အားလုံးမင်္ဂလာပါ Universe Engineer နဲ့မှကျေးဇူးလိုက်ပါတယ်။ဒီနေ့ဗီဒီယိုတွေကတော့ကျွန်တော်ဒီ Excel for Beginner Final Part ဖြစ်တဲ့ Part 4ကိုရှင်းပြနေမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့အစားလိုက်ကြအောင်။အဲ့တော့ကျွန်တော်တို့အရင်ဆုံးဟိုတနေ့ကျွန်တော်စေးခဲ့တဲ့နော် Part 3မှာစေးခဲ့တဲ့ Exercise 1ကိုဖွင့်ပေးမယ်။အဲ့တော့ကျွန်တော်တို့ Update မစေးရသေးဘူးနော်။ Update စေးမယ်ဆိုရင်ကျွန်တော်တို့ကCS ကိုသွားမယ် browse ကိုသွားမယ် exercise ကို click ထားပြီး save ကိုနှိပ်ပေးဘာလို့ပြောရလဲဆိုတော့ तू อ่ะ account ရှိနေပြီဒါထပ် save မှာလာလို့မေးရ yes ဆိုလို့ပြရအဲ့တော့မှ account ပေါ်မှာ update သွား save ပါဒီမှာလည်းပြောင်းသွား exercise ဆိုပြီးတော့အဲ့ဒါပေါ်ပြောเนาะအဲ့တော့ကျွန်တော်တို့ကဒီချိန်မှာ print ထုတ်မယ်ဆိုရင်တော့ तू ကတော့ sheet တစ်ခုကို print တစ်ခါပဲထုတ်လို့ရတယ်เนาะအဲ့ဒါတော့သိရမယ်ကျွန်တော်ကဒီမှာဒီ auto sum ကို print ထုတ်ခြင်းလဲဆိုပါဆို control b ချန်နေလိုက်ဒါပဲเนาะကိုယ်ရုံးမှာရှိရဲ့နော်ဒီ print ကိုရွေးရင်ရွေး printer number ကိုတော့ရွေးမယ်ရွေးပြီးကျွန်တော်တို့ဒီမှာ A4 ကိုရွေးမယ် setting ချိန်သားကြီးဒါမှန်တယ်ကိုရွေးစရာမလိုဘူးပြီး print လုပ်ရရင် printer drop off တကယ်လို့ PDF file လိုနေတယ်ဆိုတော့ကျွန်တော်တို့ဘယ်လိုလုပ်ပြရလဲဆိုတော့ control B ပြန်နှိပ်မယ်ဒီမှာ export ကိုတော့လုပ်ပြီးပြီးကျွန်တော်တို့ဒီမှာ create PDF နော်ဒါတော့တခြားနှိပ်လိုက်မယ်မမစစ်မှာလည်းမရကျွန်တော်တို့ Excel file ရှိရဲ့ location ကိုပဲရွေးတယ် Excel for beginner အဲ့ဒါတော့တန်းရအောင်ပါမယ် public လုပ်လိုက်ဒါပဲနော်ဒါဆိုကျွန်တော်တို့ဒီမှာA4 ထဲမှာ PDF ဖိုင်ရပါတယ်ဒီ PDF ဖိုင်မှာ email ပဲပို့ဖို့ဗာပဲလောလော print ပြန်ထုတ်လို့ရတယ် PDF ဖိုင်က print ပြန်ထုတ်မှဆိုလဲ control p ဟုတ်တော့ဒီမှာကိုယ့်ရဲ့ရုံးအပရင်နာကိုရွေးနော်ပြီးကျွန်တော်ဒီမှာ portrait landscape လား color လား monochrome လား monochrome ဆိုတာ black and white ကိုပြောတာနော်ပြီးကျွန်တော်က print လုပ်ပြန်လိုက်ရတယ်အဲ့တော့ဗာပဲထုတ်ခြင်းထုတ်ခြင်း print ထုတ်မှဆိုရင်ကျွန်တော်တို့ဗာလုပ်ပြရမလဲ control p နဲ့ရဲ့အခြင်းကိုလုပ်ပါနော်ဘယ် software မဆိုအဲ့တော့ဒီနေ့ကတော့ကျွန်တော်ဗာလဲဆိုတော့ final part exercise လုပ်ပါexercise လုပ်မှာဆိုတော့ကကျွန်တော် new sheet ခေါ်လိုက်မယ်ဒီမှာအဲ့တော့ကျွန်တော်ဘာလို့ exercise လုပ်မလဲဆိုရင်ကျွန်တော်တို့တစ်ချက်ကြည့်အောင်ကျွန်တော်ထင်တယ်ကျွန်တော်ပေးထားတာခဏလေးနော်ဒီကောင်လေးကိုလုပ်မယ်နော်ဒါလေးကိုကျွန်တော် desktop ပေါ်တင်လိုက်မယ် desktop လေးနဲ့ပြန်ဖွင့်ကြည့်အောင်ဒါလေးပေါ့နော်ကျွန်တော်တင်လမ်းမှာ attending ဟုတ်တယ်နော်တန်းတန်းတက်တဲ့လူကြီးနော်ဟိုဒီလက်မှတ်လေးထိုးရတဲ့ဟာလေးပေါ့နော်ဒါလေးကိုကျွန်တော်တင်ပေးမယ် A4 စာရဲမှာလုပ်တဲ့ဟာလေးနော်ဒါလေးကတော့လက်တွေလေးပေါ့နော်အဲ့တော့ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတော့ A4 စာရဲ landscape ကိုခေါ်ရမယ်အရင်ဆုံးเนาะအဲ့တော့ကျွန်တော်တို့ကဒီမှာအဲ့ဒီမှာ attendant record ပေါ့အဲ့တော့ဒီမှာကျွန်တော်က attendant record လို့ခေါ်ပါဦးအဲ့တော့ကျွန်တော်ကဒီမှာ right click နှိပ်ပြီးတော့ rename ပေးမယ်เนาะ ATT END လာเนาะattendant record ပေါ့နော် RECORD record okay ပြီးကျွန်တော်ဘယ်လိုလုပ်မလဲဒီမှာ page layout ကိုသွားမယ်ကျွန်တော်ဒီမှာ site မှာ A4 ကိုပေးမယ် orientation မှာ landscape ဒီထဲမှာလုပ်မှာအလုပ်ကအဲ့တော့အရင်ဦးဆုံးကျွန်တော်ပြောတယ် column ဝင်ဆုံးစဉ်းစားရမယ်နော်အဲ့တော့အပေါ်မှာတော့သူကခေါင်းစဉ်ရှိမယ်နော်အောက်မှာသူ့ရဲ့သင်တန်းကျောင်းရှိမယ်အချိန်ရှိမယ်ပြီးကျွန်တော်တို့ဘာလုပ်လဲလူကတော့ဒီမှာ2ယောက်ပဲကျွန်တော်ထည့်ပြရတာ6ယောက်ရှိရင်6ယောက်5ယောက်ရှိရင်5ယောက်ထည့်ရမယ်ဒါပေမဲ့တင်တန်းနေရာညွှန်တော့ပြတပတ်ကို2ရက်เนาะအဲ့ဒါတော့ကိုယ်ကစဉ်းစားရမယ်เนาะဇရာမလုပ်ခင်မှာတပတ်ကို2ရက်တရက်ကို2နာရီအဲ့တော့2လတစ်လမှာ8ရက်2 4 6 8 2လတော့16ရက်အဲ့လိုမျိုးစဉ်းစားရမယ်เนาะအဲ့တော့နာမည်ရှိမယ်နံပါတ်ရှိမယ်အလုံးပေါင်း10ခွဲရှိရမယ်1 2 10 column ရှိရမယ်1 2 3 4 5 6 7 90အဲ့ဒါကိုစဉ်းစားရမယ်အဲ့တော့ကျွန်တော်ကနံပါတ်စင်ရတော့ဒီ column site တိုင်းအစင်ပြရနံပါတ်1မှာကျတော့နံပါတ်ထည့်ဖို့က column site ကကျင်းတယ် business နှစ်ခုစာလောက်ကိုကျွန်တော်ထားကြတယ်လို့မျိုးဆွဲချက်လိုက်မယ်ပြီးဒီနောက်ကကျန်တဲ့ဟာကိုကျွန်တော်က၈ခွက်အညီများထားကြတယ်အဲ့တခုတည်းထားမှာအညီများထားကြတယ်ဆိုဆိုရင်ကျွန်တော်တို့ကတခုချင်းစီ line လုပ်နေတခုနဲ့တခုညီပါမှာ၈ခွက်ရဖို့တာအဆင်မပြေဘူးเนาะ column တွေအားလုံးကိုဆက်လက်မှတ်ဖဲဆက်လက်မှတ်မှဆိုဒီ column တစ်ခုပေါ့ click ချလိုက်ဖိပြီးတော့ဆွဲလာခဲ့ပြန်ကြားလေးတော့ click ချတော့စပြီးတော့ကျွန်တော်ဒီလိုတွန်းလိုက်လို့ရတယ်တွန်းလိုက်ရင်1 2 3 4 5 6 7 8 9 ठी ဖြစ်ရင်ဒီအဆက်လေးကျော်သွားရင်မရဘူးနော်အဲ့ဆက်လေးဒီကို၈ခွက်ရအောင်ချိန်အဲ့ကျွန်တော်ထပ်တိုးပြီးတော့ချိန်ကြည့်မယ်1 2 3 4 5 6 7 8ရပြီဟုတ်ပြီနော်ဒီမှာရပြီ1 2 3 4 5 6 7 90ထပ်တိုးကြည့်မယ်နည်းနည်းလေးရားလောက်လေးပေါ့ခိုးကြည့်မယ်နည်းနည်းလေးဖိပြီးတော့လည်းတွန်းကြည့်မယ်ရာသေးရပေးလို့တယ်ပြည်လားနော်ထပ်တွန်းကြည့်မယ်ဖြည်းဖြည်းလေးတွန်းတော့ရသေးရဲ့ရသေးရဲ့ဒီလိုဆက်လက်မှတ်ပြီးတွန်းတာအခွက်တွေအားလုံးကိုအကျယ်ဝန်းတူတူသူကချဲ့သွားပြီးရဥဒ္ဓမာဆိုကြော်သွားပြီးမရတော့ပြန်ဆုပ်အကြိုင်အဲပြန်ဆက်လက်ပြန်မှတ်
အဲမကြော်ဘူးအဲကြော်ရတာပေါ့နော်ဒီလေးကြောက်အောင်နေ့၄၆၈ဆိုပြန်ဆုပ်ရမယ်နေ့တွန်းလိုက်โอเคရပြီရမယ်နော်အဲဒီတော့မှနော်ကျွန်တော်တို့ကပြန်ကြည့်မယ်သူရဲ့လက်ပုံလုံးလေးကိုအပေါ်မှာ roll 2 rows ာ2 rows ာလောက်ထားလိုက်နော်ချက်လိုက် row တွေချက်လိုက်ပေါ့2 rows ာလောက်ချက်လိုက်ပေါ့နော်တင်းတန်းနံပါတ်ရတစ်ခု class name ရတစ်ခုပေါ့နော်အဲတော့ကျွန်တော်ကဒီကောင်းကို2 rows ာချက်လိုက်မယ်ဒီလိုမျိုးတစ်ခုပြီးနှစ်ကိုလည်း2 rows ာချက်လိုက်မယ်မြင်လားခုကျွန်တော်လောက်ပါလားအဲ့တော့မှကျွန်တော်တို့ကဒီလိုဆိုကျွန်တော်တို့ကအင်္ဂလိပ်လိုပဲရေးမယ်နော်အဒီတော့မှကလစ်ချလိုက်တယ်ကျွန်တော်တို့ပဲဟောင်းသွားလိုက်မယ်ကျွန်တော်တို့ဒီမှာမေဒယ်ဆန်တာပြီးသွားခဲ့ရင်ကျွန်တော်တို့ကဒီဘောကိုဘာရေးရမလဲတင်တန်းနဲ့မှရေးရမယ်အဲ့တော့အားလုံးဆက်လက်မလိုက်တဲ့တကွက်တည်းလိုချင်တာဟုတ်အဲ့တော့ဘာလုပ်ရမလဲမဆန်ဆန်တာဒါပဲနော်အဲ့တော့ကျွန်တော်ဒီမှာစာသာရေးမယ်UNIVERSE Universe ENGINEERING Engineering PIAING ပြီးရင်အပြင်ကလစ်ချလိုက်ဒီကွက်ကိုဆက်လက်ပြန်မှ highlight လုပ်စရာမလိုဘူး highlight ဆိုတာကတပည့်ကလစ်နေပြီးတော့ဒီလိုဆက်လက်မှခိုင်းတာမလိုဘူးဒီကွက်ဆက်လက်မှတာနဲ့ effect ကတက်ရောက်တယ်ဒီမှာလာပြောင်းလို့ရတယ် font size ကတေးနေရဲ့ကျွန်တော်14တောက်ထားလိုက်ပြီးရင်ဘိုးတင်ရမလားနော်ပြီး control ပြင်နေပြီးတော့ကြည့်အမြဲတမ်းကြည့်ရတယ်ဒီလိုဖြစ်ရမယ်ပြီးကျွန်တော်ပြန်လာမယ်အောက်ကတဝက်ကိုလည်းဆန်ဆလတ်မှတ်တယ်မရန်ဆန်လုပ်တယ်သူ့ကြတော့ကျွန်တော်ပါရေးမယ်ဆိုတော့ KUTO တနန်းနာမည်ရေးမယ်နော်အဲ့တော့တဝက်ကြတော့ကျွန်တော်ပါထည့်ပေးရမယ်ဆိုတော့ဒီမှာအချိန်ထည့်ပေးရမယ်နော် Monday to Fridayအဲ့တော့ AM ပြရပါเนาะမှားနေတယ် 9 AM to 11 AM အဲ့တော့ကျွန်တော်တို့ကဒီမှာ Monday 2ကိုဒီစားလေးထည့်လိုက် sorry minus 10 ရ hyphen 10 လည်းရရယ် Friday ပြီးကျွန်တော်တို့ကဒီမှာ log အကြီးကြီးလည်းရရယ်เนาะဒီလိုပြမယ်နော်အဲ့တော့ဒီကောင်လည်း site သေးတယ်သူ့တော့ကျွန်တော်တို့ကြီးမယ်7နှစ်14တော့မထားတော့73လောက်ထားလိုက်ရိုက်ထည့်လဲရရယ်ခဏအဲ့တော့မှဒီကောင်ကိုကျွန်တော်တို့က highlight လုပ်မယ်သူ့တော့ကျွန်တော်တို့ကဘိုးရင်းနဲ့တင်နော်ပြီးရင် Monday to Friday ကို highlight လုပ်တယ်သူ့ကို font color ကိုအနီရောင်လားရင်လည်းဒီမှာလာပြီးတော့အနီရောင်ထားဒါပဲတော့ပေါ့လားနော်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့ကစောင်းနေတယ်ဆိုရင် idea လေးကြည့်လို့လေနော် control s p control p ကြည့်လို့ပြမယ်အဲတော့မှဒီအောက်ကဟာတွေကျွန်တော်တို့ကစပြီးစဉ်းစားတော့မယ်နော်အားလုံးမောကိုကလောက်ရမှာကိုစဉ်းစားကိုကဘယ်နှယောက်ရှိတာလဲအဲတနေ့အခုတစ်ချိန်မှာ9ယောက်ရှိရင်နော်9ယောက်သာလောက်ရမယ်အရင်ဆုံးတော့ဒီ number တို့ name တို့ရေးရလိမ့်မယ်နော်အဲကောင်တွေကို number 73နဲ့ပဲရေးမယ် font size ကကျွန်တော်ဒီမှာအဲ anon number ပြီးရင်ကျွန်တော်ပါလဲ nameโอเคအဲ့ဒါရင်ရေးလိုက်ဒီကောင်ကို71ကသေးတယ်73ထားမယ်73မရှိဘူးဆိုကလစ်ချခြိုက်တဲ့ပြီးဘိုးတယ်ပြီးဒီနေ့တိတ်ဒီနေ့တိတ်ကကျွန်တော်တို့ဒီမှာ12ရက်17ရက်12လာเนาะ17ရက်12လာဆိုကျွန်တော်တို့ဒီမှာဘယ်လိုလုပ်ရမလဲဆိုအဲ့တော့ဒီမှာလာအရင်လာနေရယ်เนาะအဲ့တော့12ဘတ်စလန် 2022ကြည့်လို့ထားမယ်ရမလားနော်အဲ့တော့ဒီမှာကျွန်တော်တို့ minus 10ရရင် dot ထည့်လို့မရဘူးနော်ဒီမှာတွားပြီးတော့dot ထည့်လဲရတယ်အဲ့တော့ကဲဆက်ကြည့်အောင်ရတယ်ဆိုတော့ဆွဲသွားပြန်တော့ဒီဘက်ကိုမရအောင်เนาะနောက်မှခုနှစ်တွေပဲပြောင်းသွားတယ်เนาะ phase series ရအဲ့ phase series ရဖြစ်နေရယ်ခုနှစ်တွေပဲပြောင်းသွားတယ်အဲ့တော့ကျွန်တော်တို့ကောင်းတာကကျွန်တော်တို့ PC ရတိုင်းသူကပြောင်းတာဟုတ်เนาะအဲ့ PC မှာရက်လနဲ့ဖြစ်နေရတာနှစ်လရက်ဖြစ်နေတာဒီမှာလာကြည့်ဒီမှာဖြစ်နေရ PC မှာဖြစ်နေရဘာဖြစ်နေလဲဆိုတော့ရက်လနဲ့เนาะအဲ့ဒီမှာနှစ်လရက်ဖြစ်နေအဲ့ကျွန်တော်ဒီကောင်ကို change ဖို့လိုရတယ် change မယ်ဆိုကျွန်တော်တို့ဒီမှာ adjust date တိုင်းကိုသွားပြီးကျွန်တော်ဒီမှာ date တိုင်းလေးကိုဝင်
အဲ့တော့ date time format ဆိုရှိတယ်ခဏလေးเนาะ date time format မှာကျွန်တော်တို့သူပစ္စည်းရရှိတဲ့အချိန်သွားတာကိုသွားတော့ကျွန်တော်တို့ဒီမှာ date time format မှာကျွန်တော်တို့ပြင်ပေးဖို့လိုအပ်တယ ဒီမှာပြောအောင်ပါเนาะအဲ့တော့ကျွန်တော်ဒီမှာဗာဖြစ်နေတယ်ဆိုတော့ shortage ဖြစ်နေတယ်အဲ့တော့ဒါကကောင်းတယ်လရက်ဟမ်ရက်လနဲ့ဒါအမှန်ဒါကိုပြောင်းပြီးရအဲ့တော့မှပြောင်းသွားတယ်ဒီမှာလာကြည့်ဟုတ်ပြီเนาะအဲ့တော့မှအမှန်အဲ့တော့မှကျွန်တော်တို့ကဒီမှာလာထည့်မယ်เนาะအဲ့တော့ကျွန်တော်ဘယ်လိုထည့်မလဲဆိုတော့11ပြည့်ဒီကောင်ကျွန်တော်ဆွဲကြည့်မယ်နော်ဘာလို့လဲဆိုတော့ face ID နဲ့ပြောင်းသွားပြီလားစနေ7/3/2005တကယ်လို့ကိုကနော်ဒီမှာဟိုကမထည့်ကျင်ဘူးနော်အင်းလေးလို့ထည့်ကျင်နေတဲ့ရရဲ့ DEC ဒီပြောင်းလာမယ်မရအောင်နော်ဒီကောင်ကိုကျွန်တော်က select key တရားကြည့်မယ်မရအောင်เนาะအဲ့ဒီကောင်ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ design ဆွဲထုတ်လိုက်မယ်ဒီဘက်ကို16/12လာเนาะပြီးကျွန်တော်ဒီမှာနံပါတ်စင်ကဘယ်နှယောက်ရှိလဲတယောက်ဆိုတယောက်ပေါ့เนาะအခုကျွန်တော်က2ယောက်ရှိတာပြတော့2ယောက်ပဲကျွန်တော်ထားလိုက်မယ်တင်တာပြတော့ဒီမှာကျွန်တော်ကိုကိုတို့ရေးလိုက်မယ်เนาะကိုအဲ့ဒါနေတဲ့အောက်မှာညင်ညင်ဒါပဲဒီလိုမျိုးအဲ့တော့ကျွန်တော်တို့ကပြီးရင်ဒီကောင်နေအားလုံးကိုဘာလုပ်မလဲဘိုးတယ်ပြီးရင်ဒါကို copy you တကြောင်းချမယ် control c ဒီမှာ click ချရဲ control v သဘောပေါက်လားမသိဘူးအပြင်ထောက်ပြီးတော့ထွက်ဒီနောက်ဆုံးတိတ်ကို select ယူရဲ copy ဒီမှာ click ချရဲ control v 16ပြောင်းမယ်သူ့ဘော16ရက် sorry ပြီးရင်ဒီကောင်ဆွဲထုတ်မယ်ဒီဘက်ကိုဒါပဲ26မှာပြီးမယ်အဲ့တော့ control v နေပြီးတော့ကြည့်မယ်ကျွန်တော်တို့ဒီမှာဒီလိုဖြစ်မယ်အဲ့တော့အပေါ်မှာအရန်နေကန့်နေရယ်နော်ရန်နေမကတ်ချင်ဘူးမကတ်ချင်တော့ကျွန်တော်ကလည်းလေးဆွဲချက်အောက်ကိုဆွဲဟဒီသဘောပဲเนาะ control p အဲ့တော့ကျွန်တော်တို့ဘာလုပ်မလဲဘိုရာလောက်တော့မယ်ဒီကဒီကိုဆက်လာမလိုက်တယ်ကျွန်တော်တို့ရှိမှဒီလောက်ပဲရှိမယ် all ဘိုရာဒါပဲเนาะ control p ဒီလိုဖြစ်မယ်ဒါပေမဲ့ဒီလဲတချောင်းကိုကျွန်တော်တို့ကဖြောက်ချင်တယ်မလို့ဒီလိုလေးဟထားရဲဆိုတော့เนาะဒါကတလားဒါကတလားနှစ်လားเนาะအဲ့တော့ကျွန်တော်တို့ကဒီလဲလေးကိုဘယ်လိုလုပ်ရမလဲဆိုတော့ဒီကောင်းကို highlight လုပ်မယ်ဒီမှာ sorry မတ်တန်ဆန်တာเนาะပြီးရင် control p ရပြီအဲ့တော့ print ထုတ်မယ်ဆိုပြဿနာရှိတာကျွန်တော်ဒီမှာနည်းနည်းလေးဟာဒီဘက်ကနည်းနည်းလေးကျင်းတယ်ဒီဘက်ကနည်းနည်းလေးဟာတယ် preview ကအများနဲ့ကြည့်เนาะအဲ့ဒီချက်တည်ထားပါတကယ်လို့ကိုကဟုတ်ပြီဒီကောင်နေကိုကျွန်တော်တို့ကဒီကောင်နေက17ဒါက73နေဒီကောင်လည်း17ပဲเนาะဒါတွေက73ထားပြီလားသတ္တဓာတ်လေးစတုံးထားတကယ်လို့ကို့မှာနေရအကျယ်ကြီးရှိနေရေเนาะလူကနည်းရဆိုတော့ကျွန်တော်ဓာတ်ချဲ့ပြီးလို့ရတယ် line ချဲ့မလို့ row ချဲ့မလို့ row တွေအကုန်လုံးဆက်လက်မှတ်လိုက်မှတ်ပြီးတစ်ခုခုပါကတ်သားရိုက်တယ်မျိုးဆွဲချက်လိုက်ဒါဆိုရင်အညီမှတ်သွားချဲ့သွားပြီဒီသဘောပဲအများကြီးတော့မချဲ့နဲ့ပေါ့နော်ကြည့်ကောင်းအောင်ချဲ့ပေါ့ဒီမှာလက်မှတ်ထိုးရမယ့်နေရာကြီးပြီး control s ကိုရိုနေကိုမမေ့ပါနဲ့ပြီး control p ဒီလိုဖြစ်သွားမှာဒါဆိုကြည့်ကောင်းသွားပြီเนาะအဲ့တော့ပဿနာဖြစ်နေရဒီဘက်ကကျင်းနေရဒီဘက်ကကျဲနေကျွန်တော်ကလိုချင်တာက quality လိုချင်တာအလဲ print on တော့ဒီချိန်မှာ print on ရန်ထွက်သွားပြီเนาะ A4 ထဲမှာအဲ့တော့ကျွန်တော်ဘယ်ကိုသွားလုပ်ပေးရမလဲဆိုတော့ page size ကိုသွားပေးရမယ်ဒီမှာ margin ကိုသွားပေးပါ margin မှာကဒါက normal ပဲဒီမှာ custom margin ရှိတယ်ဒါကိုချက်သွားပေးဖြစ်နေရဒီမှာကြည့် backup ဖြစ်နေရညာဟာနေအဲ့ဒါဆိုကျွန်တော်က control menu ဒီဘက်ကြီးဟာနေအဲ့တော့ကျွန်တော်ဘယ်လိုလုပ်ပေးရမလဲဆိုတော့ center of pages မှာ horizontal and vertical on ပေးရလိမ့်မယ် horizontal on ပေးလိုက်ဒီလိုဖြစ်သွားမယ်vertical တော့သွားမလို့ vertical online အောက်ပါကြာသွားမယ်အပေါ်ပါဟာသွားလိမ့်မယ်เนาะအဲ vertical ကိုဖြုတ်ထားမယ် horizontal ကိုကျွန်တော် on မယ် okay လုပ်မယ် control p ဒီမှာအဆင်ပြေသွားပြီဒါဟုတ်ပါလားနားလည်မယ်เนาะ okay အဲ့ဒါဆိုရင်ကျွန်တော်တို့ကဒါကို save လိုက်မယ် control s နဲ့ save တယ်ပြီး update အနေနဲ့ exercise 1ကိုလည်းသွားပြီးတော့ save မယ် save as နဲ့သွားမယ် browse လို့လာမယ် exercise 1ပေါ်လည်းလာမယ်ဒီမှာ
save ဆက်နေပြီမယ် replay လုပ်မယ် yes ပြီးွားမှကျွန်တော် control v နေမယ် print ထုတ် pdf file print ထုတ်မှာဆိုတော့ကိုယ်ရုံးမှရှိရဲ့ printer ရှိ printer ချိန်တာ printer တစ်ခါလဲ drive မှာထုတ်လိုက်အောင်မယ်အဲ့တဘောနားလည်းမလားမသိဘူးเนาะအဲ့တော့ကျွန်တော်အခု pdf file မှာထုတ်ချင်တာဖြစ်တဲ့အတွက် pdf file ထုတ်မှာဆို export ကိုသွားဒီမှာ create pdf ဒါလေးပဲเนาะ excel က beginner လို့တိုင်းရသွားမယ်file name က exercise ပဲဖြစ်မှာကျွန်တော် exercise 1ပဲပေးရတာဟုတ်ဒီမူရင်းဖိုင်ကြီးက exercise 1ကိုအထက်မှာရှိတဲ့ရှိရတာအတန်းနဲ့လောက်ပေါ်ဖြစ်နေအဲ့တော့ဒီမှာနာမည်ကိုပြန်ပေးလိုက်เนาะဟုတ်ပြီเนาะပြီးရင် public လေးပေးလိုက်ဒါပဲဒါတို့ကျွန်တော်တို့ဒီမှာ A4 စာရွက်လေးတစ်ရွက်ရပါပြီဒါကို print ထုတ်ပြီးတော့တန်းသာเนาะ attach scene တွေကိုကျွန်တော်ဒီမှာလက်မှတ်ထိုးသွားလို့ရတယ်အတက်ပဲပေါ့နော်ဒါတော့တခါအဲ့တော့မှတခါလေဘယ်တင်းနန်းလားဘယ်နေကြုံဟိုတင်းနန်းလာရမလားဆိုတော့ကြည့်လို့ရပါအဲ့တော့ရုံးနေမှာလည်းထိုးလို့လည်းကောင်းအောင်ပဲအကုန်နေမှာလည်းထိုးလို့လည်းကောင်းအောင်ပဲဝေရလက်မှတ်လေးလုပ်လို့ရတယ်ကို့ area နဲ့ကို့ကိုစဉ်းစားပါစဉ်းစားပြီးအဓိကကျွန်တော်ပြောသလိုပဲ column ကိုစဉ်းစားပြီးတော့ line လုပ်ပြီးပြီးရင် major center လုပ်တတ်ရမယ်အဓိကအဲ့ဒါပဲ column စဉ်းစားမယ် row တွေပါရသိမစဉ်းစားနဲ့ column ကိုအဓိကစဉ်းစားနော်ပြီးရင်ဒါဒီ2တွေပိုင်ရမယ်ပြီးတော့ဒီမှာ alignment လုပ်တတ်ရမယ် major center ကောင်းအောင်လုပ်တတ်ရမယ် color fade ပါလုပ်ချင်တယ်ဆို color fade လုပ်လို့ရတယ်အခုက print out လုံးမှာဖြစ်တဲ့တဲ့ color မထည့်တော့啊เนาะ color နဲ့ထည့်တယ်လည်းထည့်လို့ရတယ် print မအောင်ဘူးဟေ့ရုံးမှာပဲသုံးမယ်เนาะ online မှာပဲ media မှာပဲသုံးမယ်ဟေ့ဆိုရင်တော့ color နဲ့တောင်ထည့်လို့ရတယ်ဒါပဲဘာကြောင့်လဲဆိုတော့စေးကုန်တာဟုတ်အဲ့ဒါပေါ့ကြားမလားအဲ့ရမ်းလို့ညွန်လေးတယ်အဲ့ဆိုရင်ကျွန်တော်ဒါ example beginner ဒီ course ကိုကျွန်တော် sharing လုပ်ပေးတာဒီမှာ platform မှာပြီးသွားပါပြီအဲ့တော့နားမလည်တာရှိရင်လည်းကျွန်တော်ကိုအဲဒီ comment မှာ mail လို့ရပါတယ်ကျွန်တော်ရဲ့ page မှာလည်းလာပြီးတော့ mail လို့ရပါတယ်အဲ့တော့တကယ်လို့တခုခုရလို့ကိုယ့်ရဲ့အစီအမေလို့ကြားရင်တက်တယ်ဆိုတော့ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပေးကြပါအဲ့တော့နောက်ဗီဒီယိုမှာကျွန်တော် channel ခြားသော tutorial တွေတင်နေတဲ့ပြန်တွေ့ဆုံပါမယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်